ားလုံးပဲမင်္ဂလာပါဒီနေ့မှာအားလုံးနဲ့ပြန်တွေ့ရတာအလုံးဝမ်းသာတာဖြစ်ပါတယ်ဒီနေ့မှာတော့ကျွန်မ devotional အနေနဲ့ကိုပြန်ပြီးမှဝင်ငါချင်တာဖြစ်ပါတယ်အဲ့ဒီအရတော့နောက်မလဲနဲ့ဆိုရယ်နှုတ်ကပတ်တော်လေးကိုကျွန်မဝင်ငါသွားချင်တာဖြစ်ပါတယ်တော့ကျွန်မအခြေပြုထားတဲ့ကျမ်းစာလေးကိုအရင်ဆုံးဖတ်ချင်တာဖြစ်ပါတယ်ကမ္ဘာဥကြီးအခန်းကြီး19အငယ်တော့ကျွန်မတို့26မှာတွေ့ရတယ်လောတာမယာမူကနောက်တော့လှဲ့ကြည့်၍စားတိုင်ဖြစ်လေဖြစ်ပြက်လေးကိုကျွန်တော်အားလုံးနဲ့တိပြီးမှာပါเนาะအဲဒါဆိုတော့အာဗြဟံရဲ့ဒူလောတာကเนาะတောဆုံးနဲ့ဂေါမောရာမြို့မှာနေထိုင်နေတဲ့အချိန်เนาะပြောမယ်ဆိုရင်เนาะတောဆုံးနဲ့ဂေါမောရာကိုဖျက်ကဖျက်စီးမယ်ဆိုပြီးမှာပါเนาะเนาะကောင်းကင်နမန်ဖျက်ရကကောင်းကင်နမန်တွေကเนาะလောတာနဲ့လောတာမိသားစုကိုလာကယ်တင်တဲ့အခန်းဖြစ်ပါတယ်အဲ့ချိန်မှာเนาะအရန်ထူးဆန်းတာကကောင်းကင်နမန်ကမာထားတယ်လောတာနဲ့လောတာဇနီးပြီးတော့တမီးနှစ်ယောက်ကိုမာထားတယ်เนาะရှေ့ကိုပြေးပါเนาะနောက်မလဲနဲ့လို့မာထားတယ်ဒါပေမဲ့ဘဒူကနောက်လဲလေเนาะအဲ့မှာကျွန်တော်တို့အားလုံးလည်းတိပိတာဖြစ်တယ်ဘဒူကနောက်လဲခဲ့လဲဆိုတော့เนาะလောတာရဲ့မယားကနောက်ကိုလဲကြည့်ခဲ့တယ်ဆိုတော့ကျွန်တော်တို့မြင်တွေ့ရတာဖြစ်ပါတယ်ဒီညမှာเนาะကျွန်မပြောပြချင်တယ်เนาะတောတုံဆိုတဲ့မြို့ဟာကျွန်တော်တို့အားလုံးလည်းတိပိတာဖြစ်တယ်တောတုံဆိုတဲ့မြို့ဟာเนาะညဉ့်ညံ့တဲ့မြို့ဖြစ်တယ်ပြီးတော့နောက်တစ်ခုပါလဲဆိုစိုးတွန်းတဲ့မြို့လည်းဖြစ်တယ်နောက်တစ်ခုကပါလဲဆိုရင်เนาะလိန်တူချင်းเนาะနေထိုင်တဲ့မြို့လည်းဖြစ်ပါတယ်ပြီးတော့မကောင်းမှုဒုစရိုက်နဲ့အရန်ပြည့်နေတဲ့မြို့ဖြစ်ပါတယ်အဲ့လိုမြို့မှာเนาะလောတာနဲ့လောတာမိသားစုကเนาะနေနေကြတာဖြစ်တယ်။နော်ဖရာတခင်ကဖြောင့်မတ်တဲ့တူတွေပေါ့နော်။ဒီမတရားတဲ့တူတွေနဲ့ဖျက်ဆီးဖို့ရဲ့အတွက်ဖရာတခင်ကအလိုမရှိဘူး။ဒါကြောင့်မလို့နော်။လောတာနဲ့လောတာမိသားစုကိုကယ်တင်ဖို့ရဲ့အတွက်ဖရာတခင်နော်ကနော်ကောင်းကင်တမန်တွေကိုဆေးလွတ်တယ်။ကောင်းကင်တမန်တွေကလည်းတွားပြီးကယ်တဲ့အဲတွားပြီးကယ်ခဲ့ပါတယ်နော်။ဒါပေမဲ့လည်းလမ်းတဝက်မှာနော်မြို့ကနေလည်းထွက်ရောနော်အမဘဒူကလဲကြည့်လဲဆိုရင်လောတာရဲ့မယားကနောက်ကိုလဲကြည့်တဲ့အခါမှာသူစားတိုင်းဖြစ်ပြီးမှအမတေသွားတယ်ဆိုတာကျွန်တော်တို့မြင်တွေ့ရပါတယ်။ Okay ဒါဆိုရင်ကျွန်မဒီညမှာကျွန်မဆင်ချင်မိတဲ့အရာလေးကိုကျွန်မဝေငှချင်တာဖြစ်ပါတယ်။နောက်ကိုလဲတယ်ဆိုတာကဘာကိုပြောချင်တာလဲနော်။နောက်ကိုလဲတယ်ဆိုတဲ့အရာကပါလဲဆိုရင်ဒီလောတာရဲ့မယားကပြောမယ်ဆိုရင်သူ့ရဲ့စိတ်နှလုံးကနော်ပြောမယ်ဆိုရင်အဲ့ဒီတောတုံကိုဆွဲလန်းနေလို့ဖြစ်တယ်။နောက်တစ်ခုကပါလဲဆိုဆွဲလန်းနေဆိုတဲ့အရာကပေါ့နော်။ဖခင်ကယနေ့ကျွန်မတို့ကိုနော်အတိတ်ကအရာတွေကိုမဆွဲလန်းစေချင်ဘူး။အမေအတိတ်ကရမဆွဲလန်းစေချင်ဘူးပြီးတော့ဖះနဲ့မဆိုင်တဲ့အရာမဆွဲလန်းစေချင်ဘူးကျွန်တော်တို့ဆွဲလန်းရမယ့်အရာကဘာလဲဆိုကျွန်တော်တို့ဆွဲလန်းရမယ့်အရာကဖះရဲ့ဂတိတော်ပဲကျွန်တော်တို့ဆွဲလန်းရမှာဖြစ်တယ်ဟာလေလုယာအမေမေဘောတာရဲ့မယားကဘာလဲဆိုရင်သူနေထိုင်ခဲ့တဲ့တောတုံမြို့မှာသူ့ရဲ့အိမ်တွေနော်သူ့ရဲ့ကားတွေဟာသူပိုင်ဆိုင်တဲ့လေတွေယာတွေအုပ်စာတွေကိုသူဆွဲလန်းပြီးမှနောက်ကိုလှည့်ကြည့်ရတဲ့အတွက်ကြောင့်ပြောမယ်ဆိုရင်နောက်ကိုလှည့်ကြည့်ရတဲ့အတွက်ကြောင့်ဒီအရာကိုဆွဲလန်းတဲ့အတွက်ကြောင့်မို့သူဘာလို့ဆိုရင်ဒီနေ့သူ့ရဲ့အသက်တာဟာစီချင်းခံရတာဖြစ်ပါတယ်နော်ဒီကျမတို့ကြည့်တဲ့အခါမှာเนาะကျမတို့အသက်တာထဲမှာရောကျမတို့အသက်တာထဲမှာပြန်ပြီးမှစဉ်းစားဆင်ခြင်ရမယ့်အရာရှိကျမတို့အသက်တာထဲမှာရောကျမတို့เนาะအတိတ်ကအရာတွေကိုကျမတို့ဘာတွေဆွဲလန်းနေတက်လဲเนาะကျမတို့အသက်တာထဲမှာဖရားကမကြိုက်မနစ်တတ်တဲ့အရာကိုကျမတို့ဆွဲလန်းနေသလားကိုယ့်ကိုယ်ကိုပြန်ပြီးမှဆင်ခြင်ရမှာဖြစ်ပါတယ်เนาะကျမတို့တစ်ခါခါကြာရင်ကျမတို့ဆွဲလန်းတဲ့အရာကเนาะကျမတို့ဆွဲလန်းတဲ့အရာကဖရားအလိုတော်မရှိတဲ့အရာကိုကျမတို့ဆွဲလန်းနေတတ်တယ်เนาะအခုကျမတို့ဒီခေတ်မှာဆိုရင်တချို့ဆိုရှယ်မီဒီယာကိုဆွဲလန်းနေတာအာเนาะစာစာဖတ်မဲ့အချိန်နှုတ်ကပတ်တော်နားထောင်ရမဲ့အချိန်ဟုတ်လားဖရားတခင်နဲ့เนาะအချိန်ယူရမဲ့အချိန်ဖရားကြောင်းသွားရမဲ့အချိန်အဲ့ဒါကမဆွဲလန်းမဲ့နဲ့အဲ့ဒါကိုကြတော့မစာငတ်ပဲနဲ့ကျမတို့ဘာဝဆွဲလန်းနေအာဇကာကြီးမဲ့TikTok ကြည့်မယ် game ဆော့မယ် YouTube ကြည့်မယ် entertain ကြည့်မယ်ဒါတွေပဲကျွန်တော်တို့ဆွဲလန်းနေတဲ့အခါမှာမိတ်ဆွေဒါကပါလေယနေ့ဖယားတကယ်မဆွဲလန်းခိုင်းနဲ့မဆွဲလန်းခိုင်းစေချင်တာဆွဲလန်းခြင်းအပြင်ကျွန်တော်တို့တတ်တာမှာဆုံးရှုံးရနိုင်တာဖြစ်ပါတယ်နောက်တစ်ခုကျွန်တော်တို့ဘာတွေဆွဲလန်းလို့ရှိလဲယနေ့ကျွန်တော်တို့တတ်တာအแทမှာအချို့တော့လူနော်တချို့တော့ entertainment တွေမဆွဲလန်းပါဘူးတချို့ကလူကဘာတွေဆွဲလန်းလဲငငယ်ကလေးကနေသူတို့တောက်ခဲ့တဲ့ slate တွေအရက်တွေဘီယာတွေဖဲရိုက်တာတွေလောင်းကစားတွေချဲထိုးတာတွေနော်ဒီຢာတွေကလည်းပါလေအတိတ်ကသူတို့နှစ်ပေါင်းများစွာဆော့ခဲ့တဲ့အရာကိုအခုချိန်ထိလည်းပြန်ဆော့ဖို့အခုချိန်ထိလည်းပြန်ဆက်လုပ်ဖို့ရတဲ့ဒီဟာကိုဆွဲလန်းနေကြတာဖြစ်ပါတယ်အချို့တော့လူတွေကဖေးရကိုဆွဲလန်းနေကြတယ်အချို့တော့လူတွေကအတိတ်မှာသူတို့အောင်းရင်ခဲ့တဲ့ຢာတွေဟုတ်လားအတိတ်မှာသူတို့နော်ပျော်ရွှင်ခဲ့တဲ့အရာတွေအတိတ်ကသူတို့ရဲ့နော် life ကနော် enjoy ဖြစ်တဲ့ຢာကိုဒီຢာတွေအတိတ်ကအရာဆွဲလန်းပြီးအခုဒီကာလမှာတတတာဒီຢာကိုပဲပြန်တွေးပြီးမှနေထိုင်လို့ရှိရအချို့ကလည်းအတိတ်ကနော်တချို့ကလည်းကြာရှုံးခဲ့တယ်အတိတ်ကကြာရှုံးခဲ့တဲ့အရာကိုပဲတချို့ကတတတာဖြစ်ပြီးမှနော်စိတ်မကောင်းဝမ်းနေပြီးမှနေတဲ့သူလည်းရှိပါတယ်မိတ်ဆွေဒီနေ့ကျွန်မပြောပြပါစေဒီနေ့အတိတ်မှာယနေ့ဘေးအရာတွေကိုဆွဲလန်းနေတာအတိတ်ကအရာတွေတင်ဆွဲလန်းတဲ့အရာအားလုံးကိုဒီနေ့မှာဖြတ်တော့ပြရအောင်အာမင်ဒီနေ့အတိတ်ကဆွဲလန်းရအောင်ဒီနေ့မှာစတင်ပြီးဖြတ်တော့ပါလို့ကျွန်မအားလုံးကိုပြောချင်အတိတ်ကအရာဆွဲလန်းတဲ့အရာတင့်အတွက်ကောင်းကြီးမဖြစ်စေပါဘူး
ဒီနေ့တင်ဟာအနာဂတ်ကိုဆွဲလမ်းဖို့ရန်အတွက်ဖြစ်ပါတယ်။အနာဂတ်ကိုဆွဲလမ်းမှတာလင်တင်အနာဂတ်ကိုရောက်မှာဖြစ်ပါတယ်။ကျမ်းစာထဲမှာဒီနော်လောတာမယားကနော်လောတာမယားကနောက်ကိုလက်ကြည့်ပြီးမှစားတိုင်ဖြစ်သွားသူ့ဘဝဆုံးပါသွားတယ်ပြောမယ်ဆိုရင်သူ့ဘဝနော်ဆုံးရှုံးသွားတယ်သူပဲမဟုတ်ပါဘူးကျမ်းစာထဲမှာဘယ်လိုလူတွေကနော်အသက်ကိုဆွဲလိမ့်ပြီးဘဝဆုံးရှုံးခဲ့တယ်လဲဆိုအစ်ထရာလူမျိုးတွေလည်းပါပါတယ်အစ်ထရာလူမျိုးတွေဟာနော်ဖယားတကယ်ကတာချစ်လို့နော်ပြောမယ်ဆိုရင်ဖယားလူမျိုးဖြစ်တဲ့ကြောင့်ဖယားတကယ်အစ်ထရာလူမျိုးတွေအဲဂရုပီကနေနော်ခေါ်ပြီးမှခါနန်ပြီးပို့ဖို့ဖြစ်တယ်ခါနန်ပြီးပို့ဖို့လုပ်နေတာလမ်းတော့မှာအစ်ထရာလူမျိုးတွေကပါရီကိုဆွဲလမ်းမိမှသူတို့ညီးသွားတယ်တိလာအလုံးတိပိတာတိုင်းပဲသူတို့တွေကနော်အဂရုပီမှာသူတို့စားရတဲ့အမဲသားနော်ပြောမယ်ဆိုအမဲသားတူလေးတွေနော်အမဲသားအိုးအိုးကင်နာမှာသူတို့စားအိုးကတ်နော်နည်းနည်းပပကျန်တဲ့ဟာတွေစားရတာကိုဆွဲလမ်းတယ်ပြီးတော့ချက်တွန်ဖြူတွေချက်တွန်နီတွေနော်ငရုတ်တီးတွေအဲ့ဒါတွေစားရတော့ကိုသူတို့ကပြန်လည်ပြီးမှအောင်းမေ့တယ်တတိယတယ်အဲ့ဒါကိုပဲပြန်စားချင်တယ်ဒါကြောင့်သူတို့ကညီးသွားတယ်အခုကာလမှာဟာငါတို့ကနော်အဂရုပီမှာဆိုရင်ငါတို့ကဓာရီစားရတာဒီလိုနေရတာဒီလိုနော်ဟိုဘယ်လဲသူတို့စားချင်တဲ့အရာတွေစားပြီးမှကောင်းကောင်းမွန်နေထိုင်ရတာအခုကကြည့်ပါဦးတောထဲမှာငါတို့နော်သွားနေရတာဆိုပြီးသူတို့ညီးရယ်ဖခင်ခင်ကသူတို့မကြွေးဘူးလားကြွေးမွေးပါတယ်သူတို့ကနော်ရှမ်းရှမ်းပဲပဲနော်အကောင်းဆုံးကြွေးမွေးပါဒါပေမဲ့သူတို့ရဲ့စိတ်နှလုံးကဘာဖြစ်နေလဲဆိုအတိတ်မှာပဲသူတို့ကနေခဲ့နေလူကတာနော်လမ်းတော်မှာသွားနေပြီမဲ့သူတို့ရဲ့စိတ်နှလုံးဆွဲလန်းတဲ့အရာကအတိတ်ကအရာဖြစ်နေဒါကြောင့်မို့ယနေ့သူတို့ရဲ့အဆုံးတက်ကိုလည်းကျွန်တော်တို့ကြည့်မယ်ဆိုရင်လမ်းတော်မှာနော်တော်လေရနော်အလုံးနဲ့တိပိတာဖြစ်တဲ့အစ်တူလာလူမျိုးတွေကနော်ပြောမယ်ဆိုရင်တော်ထဲမှာလဲပြီးမှနော်နှစ်ပေါင်း40လဲပြီးမှပဲလဲတော်ထဲမှာပဲတေးသွားချတာဖြစ်ပါတယ်ဘာဖြစ်လို့ဖခင်ကနှစ်ပေါင်း40ဒီစောက်လဲတိလားဖခင်ကသူတို့များပြောင်းလဲလာမလားသူတို့များနောင်တရမလားသူတို့ကများအတိတ်ကနေပြီးမှသူတို့ကနော်ဆွဲလန်းတဲ့အရာကိုစွန့်ပြီးမှအနာဂတ်ကိုဆွဲလန်းမလားဆိုပြီးသူတို့ရဲ့အတ္တများအပြောင်းလဲဖြစ်လာမလားဖခင်စောက်ခဲ့ပါလေမိတ်ဆွေဒီကနေ့လည်းကျွန်မအားပေးပါစေတိအတိတ်ကဆွဲလန်းတဲ့အရာကိုဒီကနေ့ဖျက်တောက်ပြဖို့ဖခင်လိုရှိတယ်အတိတ်ကဆွဲလန်းတယ်ဥမာတချို့တွေဆိုရင်လည်းသမီးစားတွေရှင်းရှင်းမှာပါလေနော်အဲတချို့တွေကနော်အာငါအတိတ်တုန်းကငါတော့မယုံကြည်သူကြီးစားနဲ့ငါရှိခဲ့ဘူးတဲ့သူကငါအပေါ်အရန်ကောင်းတာပဲအခုတင်ဖရားကိုတီးပြီဒါမဲ့လည်းတင်ကအတိတ်ကကောင်မလေးကိုတင်မစွန့်လွန်နိုင်တယ်အာတင်အတိတ်ကနော်ပြောမယ်ဆိုရင်တင်ရဲ့ဘာလဲနော်ပြောမယ်ဆိုရင်ကောင်လေးနဲ့တင်ဟာတင်ရမလားမလက်မလွတ်ချင်တယ်ဒါပါလေတင်အတိတ်ကရဆွဲလန်းနေတာဖြစ်တယ်ဖရားပိုကောင်းတဲ့အရာပေးမဲ့ဟာကိုတင်အတိတ်ကနော်တင်ตายာခဲ့ဘူးတယ်အတိတ်ကတင်ပျော်ခဲ့ဘူးတယ်အတိတ်ကနော်နည်းနည်းပါးပါကောင်းစားခဲ့ဘူးတာလေးကိုတင်ตายာနေတယ်ဆိုရင်မိတ်ဆွေဖခင်အတင်ကောင်းကြီးထပ်ပေးလို့မရအောင်ဖြစ်တယ်ဒါကြောင့်ကျွန်မဒီမှာရှိရဲ့ညီကိုမောင်တို့ကပြပြပြစီနောက်လေကြည့်လို့မရအောင်နောက်လေကြည့်တယ်ဆိုတော့ကတင်စိတ်နှလုံးနောက်မှာရှိနေလို့ဖြစ်ပါတယ်ဒါကြောင့်ကျွန်မအားပေးပြစီနောက်မလဲပါနဲ့ရှေ့ကိုကျွန်တော်တို့ကြည့်ရမှာဖြစ်ပါတယ်နော်ရှေ့ကိုကျွန်တော်တို့အနာဂတ်ကိုဆွဲလိုက်ရမယ်အနာဂတ်ကိုကျွန်တော်တို့ကန့်လန့်ဖို့ရအတွက်လိုအပ်တာဖြစ်ပါတယ်နော်ဒီနေ့လောတာရဲ့မယားကဒီနေ့ဒီနေရာမှာစားတိုင်ဖြစ်သွားပြီသူ့ဘဝဆုံးသွားတယ်ဆိုတာကပါလေဒီနေ့သူအတိတ်အရာကိုပဲဆွဲလန်းလို့ဖြစ်ပါတယ်ဒီနေ့လည်းကျွန်မဒီမှာရှေ့ညီကိုမောင်တို့အားပေးပြစီပြောပြပါတယ်အတိတ်မှာဘာတွေကိုဆွဲလန်းနေအတိတ်ကအရာမှာတင်ပေနေရမှာနော်ဆွဲလန်းပြီးမှနေနေလေယနေ့တင့်အတွေးခေါ်တဲ့အနေနဲ့ထွက်လာပါအဲ့ဒီအတိတ်ကအရာတွေးတဲ့အရာတွေထွက်လာပါတင့်ရဲ့အတိတ်ကခံစားတဲ့အရာတွေထွက်လာပါအတိတ်ကတင်ကောင်းစားခဲ့တယ်ဆိုအရာထွက်လာပါအဲ့ထက်ပိုကောင်းတဲ့အရာဖျားပေးအောင်မှာဖြစ်တယ်ဟာလေလုယာအမေနောက်ဆုံးအချက်ကပါလေဆိုအတိတ်မှာမနေဘဲနဲ့ပစ္စုပ္ပန်မှာနေနေပြီးမှအနာဂတ်ကိုမျောလင့်ထားတဲ့လူတွေရတယ်အသက်ရှင်နေဆိုတာကျွန်မပြောပြချက်တယ်ပြောမယ်ဆိုရင်လော်တာနဲ့တမိနှစ်ယောက်ကပါလေဆိုအနောက်မလေးရှိဘူးသူတို့ကပြောတယ်ကောင်းကင်ကမှပြီးဆိုပြောတယ်တို့ကနော်တခါတည်းပြီးတာဖြစ်တယ်ပြီးတဲ့အတွက်ကြောင့်မလို့ဘာဖြစ်လဲမလေ့ကြည့်တဲ့အတွက်ကြောင့်မလို့သူတို့၃ယောက်ကအသက်ချမ်းသာခွင့်ရခဲ့တာဖြစ်ပါဒီနေ့မှာကျွန်တော်ပြောပြချင်တယ်အေဒရီယာလူမျိုးတွေလည်းအဲ့လိုပဲအဲဂရုပီကနေထွက်လာတဲ့အခါမှာဒီနေ့အားလုံးကတော့နော်တိတ်ကအရာကိုဆွဲလန်းနေအတိတ်အရာကိုပဲတန်းတာနေမျောလင့်နေအတိတ်ကအရာကိုပဲတတတသူတို့အထဲမှာရှိတဲ့ကြောင့်မလို့သူတို့ကလမ်းတော်မှာတည်သွားတယ်ဒါပေမဲ့ပြောမယ်ဆိုယောရှုနဲ့ကာလက်ပြီးတော့အသက်20အောက် generation တွေရပဲအားလုံးခါနမီမှာဝင်စားရတယ်ဆိုကျွန်တော်တို့ရတယ်။ဘာကြောင့်မလို့ယောရှုနဲ့ကာလက်ကပဲယနေ့ခါနမီကိုဝင်စားရတာလဲ။ယောရှုနဲ့ကာလက်ကပဲအနာဂတ်ကိုလှပတဲ့အနာဂတ်ကိုပိုင်ဆိုင်ရတာလဲဆိုသူတို့ကအနာဂတ်ကိုယနေ့မျောလင့်လို့ဖြစ်တယ်။အနာဂတ်မှာသူတို့ကောင်းစားမဲ့အရာကိုပဲစိတ်ဆွဲလန်းလို့ဖြစ်တယ်။ထိုအရာကိုသူတို့ကမျက်မှောက်ပြုလို့ဖြစ်ပါ။ဒီနေ့အချက်မှဒီမှာရှေ့ညကိုမောင်မားအားပေးပြစေ။ယောရှုနဲ့ကာလက်လို့ပဲယနေ့ကျွန်တော်အတိတ်ကရအောင်ထားခဲ့လိုက်တော့အတိတ်ကကိုခြံခဲ့လိုက်တော့
နော်အဲ့ group မှာတာရမနေပါနဲ့အာမင်ခါနန်ပြီကိုတွားရအောင် hallelujah အာမင်ခါနန်ပြီကိုကျမတို့မျော်လင့်ရအောင်ခါနန်ပြီမှာကျမတို့နော်ကျွယ်ဝချင်းကောင်းကြီးမင်္ဂလာတွေယနေ့ပြည့်စုံချင်း hallelujah အာမင်အလုံးစုံပြည့်စုံတဲ့နေရာဖခင်ကျမတို့ခံထားတဲ့နေရာဖခင်ကျမတို့နေစေချင်တဲ့နေရာမှာကျမတို့တွားနေဖို့ရတယ်ကျမတို့စိတ်နှလုံးဆွဲလန်းဖို့လိုအပ်တယ် hallelujah အာမင်ဒါကြောင့်ဒီမှာရှေ့ညကိုမောင်မတွေကိုပြောပြပြစေယောရှုနဲ့ကာလက်လိုပဲကျမတို့အရှိကရအောင် look forward အရှိကိုကြည့်ပါအရှိအရာကိုပဲဆွဲလာမှာအရှိအရာကိုပဲကျမတို့ကြည့်ပြီးမှအရှိမှကျမတို့လာမယ့်3နှစ်မှာဖြစ်လာမယ့်ရာလာမယ့်9နှစ်မှာဖြစ်လာမယ့်ရာဟာ hallelujah အာမင်လာမယ့်3နှစ်9နှစ်လာမယ့်10နှစ်မှာတင့်အောင်မြင်မဲ့နယ်ပယ်တင့်ရဲ့ကြွယ်ဝမဲ့နယ်ပယ်တင်နေမဲ့အိမ်တင်စီးမဲ့ကဝါး hallelujah အာမင်တင်သုံးဆောင်မဲ့ပစ္စည်းတွေဝါး hallelujah အဲ့ဒီရာကိုချီးရှုပြီးမှမျော်လင့်ပါအဲ့အတွက်ဒီနေ့မှာဝမ်းမြောက်ခြင်းနဲ့အသက်ရှင်ပါ hallelujah အာမင်ယုံကြည်ခြင်းနဲ့အသက်ရှင်ပါhallelujah အမေယုံကြည်ခြင်းနဲ့ကျမတို့ကရှောက်လန်းဖို့လိုအပ်တာဖြစ်ပါတယ်ဒီနေ့မှာရှင်ကြီးကိုမောင်မတွေအားလုံးကိုဒီနေ့မှာကျမဒီနှုတ်ကပတော်ပြောပြခြင်းနဲ့ယနေ့ကျမတို့လောတာရဲ့မယားလို့နောက်မလဲကြည့်ပါနဲ့အတိတ်ကရာကိုမဆွဲလန်းပါနဲ့ယနေ့တင်အသက်တာထဲမှာဒီနေ့တင်ပြစ်ဆုံးပါမှာနေနေပြီမဲ့ယနေ့တင်အတိတ်ကရာတွေပဲတင်ကနော်ပြောမဆွဲအတိတ်ကအရာတွေပဲတင်ဆွဲလဲနေတယ်ဆိုရင်ဒီနေ့တက်တာထဲမှာယနေ့တင်ကိုဘုရားတကယ်မကြခင်နော်ရုတ်တိန်တော့မယ်ဟုတ်လားအဲ့ဒါယနေ့ပြစ်ဆုံးပယ်မှာနေပြီးမှကျမတို့ကဘာကိုလုပ်ရမလဲအနာဂတ်ကိုမျှော်လင့်ရမယ်အနာဂတ်ကိုကျမတို့ကြည်ရမယ်ကျမတို့အယဉ်ရင်ခုန်မယ်ကျမရဲ့လာမယ့်3နှစ်5နှစ်မှာကျမပိုင်ဆိုင်မဲ့အရာဘုရားကျမကိုကောင်းချီးပေးမဲ့အရာကျမဘုရားတကယ်မျက်နှာတာပေးမဲ့အရာတွေကျမအယဉ်ဆက်လို့ရှာတယ် hallelujah အာမင်အခုချိန်တော့ဘုရားကျမကိုဒီလောက်ကောင်းချီးပေးတာလာမယ့်3နှစ်5နှစ်10နှစ်မှာဝေါဘုရားတကယ်ကျမကိုကောင်းချီးပေးမဲ့အရာကတော့ထိတ်ဆုံးထိဘုရားတကယ်ကျမကိုရောက်စီတော့မှာပို့ပေးတော့မယ်ဆိုကျမအထူးယုံကြည်တာဖြစ်တယ်ဒါကြောင့်ဒီရှေ့ညီကိုမောင်မတွေကိုတတိပေးချင်တယ်ဒီနေ့ကျမတို့အောင်မြင်တဲ့ကောင်းစားတဲ့ခါနန်ပြည်ဘဝကိုကျမတို့သွားချင်တယ်ပိုင်ဆိုင်ချင်တယ်ခံစားချင်တယ်ဆိုရင်တော့အတိတ်ရကအရာကိုအတိတ်မှာထားခဲ့ရအောင်ခြံခဲ့ရအောင် hallelujah cut လုပ်လိုက်အောင် hallelujah အမေကျွန်တော်တို့ရှေ့ကိုကျွန်တော်ပြေးရအောင်တော့အားလုံးကိုဒီနေ့ကဘတော်လေးနဲ့ဝင်ငှချင်တာဖြစ်ပါတယ်အရောက်ချင်းစီတိုင်းမှာဖျက်ရှင်ကောင်းကြီးပေးပါစေ